ตามัญญาตองโนเมียสิตุตังฆาโรเมียปิยะจิเมียโกยิงเงเมียนี่เอเปยตะเมียหาตะพั่วเวลายอกเลยสิยาวุตุ่ยหมู่ญาณมาဖြစ်ပါတယ်เสียรอพระยี่เอติสสารเมตตามหากรุณาเตยารุโกไดโกจะเมียวาถิ่นๆติหมู่คันษาจะรอพุทธบาตาวินปิยะตะจีหา ตามัญญาตองโนตะคูลุงกูอย่างမျိုးสงเพียงควั้นฉုံไล่ตะลุมัดตั้นตินไถ่สวาดอกสิโลลาแก่จาบาสีกะลายอกจาตุอะมะศีลุเมียด้วยเนียสิมันเนี่ยพุทธบาตาวินเตี่ยวผิดผู้อั่วคายอมายงจีคันอยู่ยะแม่ตะโบเตียเมียก็รอกันสิมากันอี้อดูผิดบาเม ကံမပါဘဲကံရဲ့အကျိုးဆိုတာဘယ်နည်းနဲ့မှမဖြစ်နိုင်ပါဘူး။ကံမြင်ညတောင်းအဖုံးတော်အနန္ဒကံတော်အနန္ဒညံတော်အနန္ဒစัจကြဝဠာဘာမြင်မှုဖန်ဖန်ကျိုးမြတ်တကူတော်အနန္ဒနဲ့ပြည့်စုံတော်မူသောရှင်တော်မြတ်ဖရာအားတွေ့ကြုံရသူတွေမှာဒါမှမဟုတ်ရောကံမျိုးမပါသူတွေဟာဘာအကျိုးမှမရခဲ့တာ တံဝေကယူတတ်ကြ။ဒီလိုမျိုးကောင်းသားမျိုးကောင်းသမီးတို့မှာရခဲ့တဲ့လူဘဝကြုံခဲ့တဲ့သာသနာတော်ကြီးနဲ့ပြည့်စုံရပြီ။ဒါနပီလဘာဝနာဆိုတဲ့ကုသိုလ်ကံအဖြစ်ဒီကိုကြိုးစားအားထုတ်ခြင်းဖြင့်အကျိုးတရားထူးထူးခြားခြားရလိုက်မှာဖြစ်ပါတယ်။ ထောက်ခုနေရာကျော်မြင်မာတော့တာမညတောင်းတဲ့ကားလမ်းပေါ်တွေလဲတည့်ရိတ်တိုးမြစီကားတဲ့စီပြီးတာမညတောင်းတဲ့ဇောင်းတန်းမှာလဲလူများပြည့်တိတ်စွာဆရာတော်ကြီးအားလူတန်းဖူးမြော်ရန်မမောနိုင်မပန်းနိုင်တက်ရောက်ကြတာပဲတွေ့ပြီဝင်ဝင်ဒီဒီပေါ်လွင်သူမြတ်တာကောင်းတာမညတောင်းတော်ဝင် ရှင်တော်မြတ်ဖရာရဲ့တပည့်သားတာဝကယေရှုတော်ရှင်တာမညဆရာတော်ဖရာကြီးဟာတီလာသမာဓိပညာတွေကို ကိုယ်တော်တိုင်သိမြင်ခံစားပြီးဖြစ်တဲ့အတွက်တတ္တမုံမှန်မှန်ရွာသွန်းပေးခြင်းအဖြစ်ဝိနည်းပွဲလာရဟန်းတန်ဃာတော်များကိုယ်ရင်ငယ်များနှင့်ဒီလရှင်ယောဂီများအားသုံးတန်သောစေတနာပြဌာန်းပြီးဒါနပြုပေးလူခဲ့သည်အခုတတ်တော်88နှစ်ပါဝင်နှစ်ပေါင်း28နှစ်တိုင်ရှိခဲ့ပါသည်။
ှစ်တင်လဲရောက်ရှိလာကြတော့တန်ဃာအပါ900ကျော်သီလရှင်အပါ300ကျော်တို့အားကဘာလီခီးတလက်ဖနတ်တယံသင်္ကန်းတစုံဝတ္ထုငွေတစ်ထောင်ကျော်ပေးလှူပေးပါတယ်ငွေသား128သိန်းနဲ့ဝတ္ထုပစ္စည်းစုစုပေါင်း3500မြောက်ပြီးမဲ့တတ်တာမို့ဆုံးဖြိုးလိုက်သုံးမိန်ပတ်လီတောင်မြတ်နယ်တခွေယဟန်ရှင်လူဘူးနေသူနေသားများနဲ့ဘူးမျိုးရံရောက်ရှိလာသူတိုင်းမင်းတတ်တလို့ဟာရကိုသာသုံးဆောင်ရသည်စေI'm sorry.
သာနာပါရမီသာနာရှိရင်သီလရှိသီလရှိသမာဓိသမာဓိပြည့်ရပြည့်ရတဲ့ဘာကြောင့်သာနာမရှိသီလနဲ့ဘာကြောင့်မလဲနိုင်ပါရခြင်းသာနာမူတည်ကြောသာနာလိုက်ပြသာနာဒီနေ့ကဘာလဲဘုရင်နေ့ဟလာဘုရင်နေ့ပြန်ကြရအောင်ကြောင်းပြန်ကြရအောင်ဝိယဝိဇာသာသာရကောင်းလောင်းရောက်လာတဲ့ဘဝသူပဲဝတ်သူသိသိရရှိတာသာရီရကောင်းလောင်းဟာလဲဆိုကြနိုင်ပါနာသာဣဇေယောYeah.
ဆရာတော်ဘုရားကြီးမွေးနေ့အလှူမဟာကောင်းမှုအဆုစုတို့ကိုကြီးညိုတက်တာပွားများနဲ့ကံကောင်းကံသည့်ပဋ္ဌာန်းဆက်အကျိုးတရားများခံစားဆန်းစားနိုင်ရပါသည်တော်Thank you.